อายุมันเตียเลยอภิงหาเลยอายุนี่เว้ยลูกอายุกูเตียเลยบ่บ่เว้ยลูกบ่ารู้จี้อายุมันติบิจี้อ่ะเด้อว่าโอเรไล่เด้เล็ดติฉิริหลุดเด้สรเอาอะอายุกูไล่ตาขอเลยอายุกูไม่ไล่หรอกอายุมันติยังไม่ไล่กูตะแกหลูเร่หมัดหลูเร่หลูเร่บาเลยโซราปริศาสมุปปัตถะมาไม่ป่าวเอ้อเดลุงานยกจองน่ะเลียนตะไหลน่ะผิดเด้เออตะไหลน่ะဆိုရင်อายุวะเอ้อายุสว่าแล้วนานยกเป๋นานยกหลูเร่โลบาเลยโลหมัดတော့အမမားတော့အဝိဇ္ဇာပါသွားတယ်မတိရမဟာလေးကိုတိသွားတယ်အဲ့ဒါအဝိဇ္ဇာခေါ်တယ်မျက်စိကမြင်တာလေးကအယိတ်နမိတ်ပဲအယိတ်ပဲအလင်းကနေကအလင်းကအလင်းထိုးလိုက်တော့အရိပ်ဘုံအရိပ်ပဲရှိတယ်။မျက်စီထဲမှာအရိပ်ပဲရှိတယ်။အရိပ်ကိုနမိတ်လို့ခေါ်တယ်။အဲ့ဒီအရိပ်ကအဋ္ဌစ္ဆာယခေါ်တယ်။အဋ္ဌပညာလူဆိုတော့တိရတာကိုလူခေါ်တယ်ကိုအကြောင်းကျိုးတိတာလူခေါ်တယ်ကိုအဲ့လိုပညာကိုတိတာပညာရဲ့အရိပ်ခေါ်တယ်ပညာရဲ့အရိပ်ကအဋ္ဌစ္ဆာယလို့ခေါ်တယ်အဲ့ဒါဝိဇ္ဇာမနတအဋ္ဌတဝိဇ္ဇာမနတထင်ရှားရှိသောအဋ္ဌတအ내ဤအ내သဘောဤဆိုတာအဋ္ဌပညာခေါ်တယ်လူဆိုတာပညာယောက်ျားမိန်းမဆိုတာအ내ပေးတာယောက်ျားဆိုတယ်ပုရိသကလာလို့ယောက်ျားလို့ဖြစ်သွားတယ်ပုရိသကမာကဒအဋ္ဌိတော်မာကဒအဲမြန်မာလိုကတစ်မျိုးအင်္ဂလိပ်လိုကတစ်မျိုးအဲအနက်တည်းအနက်တည်းယောက်ျားတို့မိန်းမတို့တစ်ပင်တို့တောတောင်တို့ဆိုတာအဲအနက်ခေါ်တယ်အနက်ဆိုတာအဋ္ဌခေါ်တယ်ရုက္ခဆိုတာတစ်ပင်ကပါဠိခေါ်တယ်အဲတစ်ပင်ဆိုတာအနက်ဖြစ်သွားတယ်အဲဒီတစ်ပင်ကြီးကိုတစ်ပင်ကြီးတိုင်းမှတ်ထားမှတ်မထားရဘူးမျက်စိကမြင်အာယုံပဲမျက်စိကမြင်တုံယူပါယုံမြတ်စွာဘုရားကလည်းယူပါယုံလို့ပထမရူပါရမဏစက္ခုဘုညာဓာတုရလို့ခေါ်တော့အဲ့ဒါလည်းကလွန်ပြီးတော့ကြည့်လိုက်တော့ဒါအတိထာဝန္တပုဂ္ဂိုလ်ခေါ်တယ်ဟလာလူတွေပါတယ်မဟုတ်ဘူးယောက်ျားတွေမိန်းမတွေမဟုတ်ဘူးအဲ့လိုကြည့်မှစိတ်ကရဲမှာမဆောဖရားဆိုလို့ရှိရင်ကလေးတယောက်တည်းမန္တရဲ့စစ်တက်ကြီးကဆင်ကြီးကလည်းအကြီးကြီးဆင်တကောင်နဲ့မြင်တာတော့လန်နေတာမဆောဖရားတယောက်တည်းအဲ့ဒါအာယုံအဲ့လိုအာယုံမတိမကန့်ညိလို့ဤတန်တရားဗျာအာယုံကိုအာယုံမတိရရူပေသပဇာနာတိဒါဓမ္မနုပါဒနာဟောမှုမှာကြည်ရူပေသယူပါယုံတော့ကိုလီပဇာနာတိအပြအားဖြင့်သူရေးလဲလဲပပနနပရိညာပေါ့ပဇာနာတိကပန်းချရွတိဤဆိုတာ ਨੇ အတူတူပဲငေါ်ယူပါယုံဆိုတာ
မျက်စိကိုပြတတ်တော့ကြောင့်ဒါလည်းယူပါယုံဆိုတာအစင်းဆိုတာဝိညာဉ်ဆိုတာမဟာပုဂ္ဂိုလ်မိရတဲ့ဥပါဒါယုတ်သတ္တာရောမဟာဘူတာဥပါဒါယရူပနာနိတ္တယပစ္စေနပစ္စယောဆိုအဲ့ဒီပဋ္ဌာန်းကိုရောက်ပါတယ်မြတ်စွာဘုရားကပဋ္ဌာန်းလည်းရှုတယ်ပရိစ္ဆာသမုပ္ပါကလည်းရှုတယ်အဲ့ဒီပရိစ္ဆာပါလို့ပရိစ္ဆာသမုပ္ပါပဋ္ဌာန်းလည်းပရိစ္ဆာဝါရပါတာပဲပဋ္ဌာန်းလည်းပရိစ္ဆာဝါရပါပရိစ္ဆာတို့တမဝါရတို့အာဟာရတို့ပစ္စယတို့အေတုဆိုတာအကြောင်းဟောတယ်哦出来出来不然我哎你阿拉门纳路的阿尼美达阿杜杜呗沙亚阿耶呗မျက်စီတိုင်းမြင်တာတကယ်လူတွေမှတ်ထားတော့တကယ်လူတွေလို့လိုက်ပြောပြီးတော့တကယ်လို့လူလို့ထင်ရောအဲ့ဒီအထင်မြတာရှိတယ်တပင်ဟာဘာမှမရှိဘူးလို့အဲ့လိုသိမှလူလို့ထင်တယ်ထင်တဲ့အခါကျမှဒီခါလဲဗဇက်ကပြောတယ်လူထင်လို့ပြောတာတဆယ်ကြီးထင်လို့တစ်တုံးကြီးတဆယ်ကြီးထင်လို့ပြောတယ်လို့ပဲတကယ်လူမဟုတ်ဘူးဆိုမှအဝိဇ္ဇာမရှိတယ်လူတွေလို့ဆိုရင်အဝိဇ္ဇာတတ္တဝါတွေဆိုရင်ဒါကြောင့်အဘိဓမ္မာမှာနိတ္တတနိစ္စဝတတ္တဝါတွေမဟုတ်ဘူးအခုကြားတာတတ္တဝါလားမေးရင်ဘယ်နဲ့ပြောပါကြားတာတတ္တဝါမဟုတ်ဘူးကြားတာဝိညာဉ်မြင်တာလည်းဒီလိုပဲမြင်တာလည်းတတ္တဝါလားတတ္တဝါမဟုတ်ဘူးလို့အဲ့လိုဖြစ်သွားတာပဲတတ္တဝါမဟုတ်ဘူးဆိုရင်ဘယ်နဲ့လို့ຍາກະဖြစ်ສຍາຊິໂຕຍາກະສາກະອະວິຊາຕະນາຍັງລະກະປະລິຊາຕະມົບປັດລະອະວິຊາຕະນາລູດີຍောက်ຈາກໄດ້ແມ່ມາດີຈອງຕະນາဖြစ်ຕາແບບດາອາຍັງກັນຍີ້ເບດາຕະນາກະອຍັງລູດີສໍລູດີລູສໍຢູ່ໄລຍັງຕະນາກະဖြစ်ປີມາဖြစ်ປານແລ້ວສໍລູກໍບໍ່ຢາກດາອຈອງກະປຽນຍາອຈອງລູဖြစ်ຕົວແດဥပနိတ္တယကြီးခေါ်တယ်ပုဂ္ဂလောဘောဇဏံအဲ့ဒါပုဂ္ဂလောပုဂ္ဂိုလ်တို့ဘောဇဉ်တို့ဆိုတာကြာဒါဥပနိတ္တပစ္စည်းဒါအာကြီးရဲ့အကြောင်းလို့ခေါ်တယ်အဲ့ဒါပဂရုပနိတ္တယပဂရီအားဖြင့်အာကြီးလည်းအကြောင်းဖြစ်နေတယ်ဒါကြောင့်လူလို့ယူတိုင်းရင်ဘယ်တော့မှຢာကကဘယ်တရားတွေလုပ်လို့လူလို့ယူရင်ຢာကကမပြောက်ဘူးဒိဋ္ဌိလည်းမပြောက်ဘူးမျက်စိနဲ့မြင်တာယူပါယုံလို့ဆိုမှယူပါယုံကထူးဆန်းတယ်အဲ့ဒါဘာလို့ထူးဆန်းလို့ကြည့်ရင်ဆိုတော့နာနာပုတ္တိအာကာရနာနာပုတ္တအာကာပုတ္တိအာကာရအထူးထူးသောဖြစ်သောအချင်းရာဗဇက်ကလေးကလှုပ်တယ်နှာခေါင်းလေးကချီးတယ်ဟာမျက်ခုံးလေးကချီးတယ်ဟာဗဇက်စကားလေးကပြောတယ်နှာခေါင်းလေးကမိတ်နေအဲ့ဒါဖြစ်ပုံထူးတဲ့အချင်းရာလေးခေါ်တယ်အဲ့ဒါယူပါယုံအဲ့ဒါစိတ်ကြောင့်ဖြစ်တဲ့ဟာစကားပြောတဲ့ဆိုဝိတ္တဝိသာရဝိတ္တဝိသာရဆိုတာစိတ်စိတ်လက်ဒါဝစီသင်္ခါရခေါ်တယ်အဲယောဂီတွေဘောဘွက်ကြည့်ရင်ဟေလဟာလာမလုံနဲ့ကြည်ုံနဲ့ကြည့်ရင်ဘာမှကိစ္စမရှိဘူးအဲလက်တွေချီရတာမလုံနဲ့ဟေကမအော်နဲ့အဲအဲ့လိုပဲလူတွေမြင်လဲလူတွေမြင်လဲမြင်တဲ့လိုပဲထားမှအာယုံမဲလို့တိပ်ပြီးကြည့်အာယုံမှန်တိထိုအကြည့်အဝိဇ္ဇာမဖြစ်ပေအဝိဇ္ဇာမဖြစ်ပြီအာယုံမှန်တိပ်ပြီးကြည့်တာဒါကြောင့်ယူပါယုံဒါကြောင့်အနန္တောပိအန္တောဝိယနဲ့ဟိုစာလေးပေလေးကဆိုတာယူပါယုံနဲ့မြင်လို့ဆိုလို့ရမကန်းတော့လဲကန်းတယ်လို့ပဲအဲ့လိုကြည့်ရတယ်တကယ်ယောက်ျားကြီးတကယ်မိန်းမကြီးဆိုပြီးကြည့်ရင်အဲယောဂီလည်းဖြစ်လဲအဲ့လိုလည်းမကြည့်ရဘောဘွဲတွေပါလေကြည့်ကြည့်ဘာကြည့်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 ပြင်နေကိုလက်တို့ခြေတို့မလှုပ်အောင်
လို့လို့ရှင်အာယုံကိုလိုက်တယ်။အမြင်ုံမြင်လဲဆိုရင်အာယုံကိုမလိုက်ဘူး။အဲလို့ဟိုကအာယုံကနန္ဒပုတ္တိအာကာရဆိုတာအထူးသဖြင့်ဖြစ်ခြင်းဖြစ်တဲ့အချင်းရတယ်။အထူးသဖြင့်နေတယ်မျက်ခုံးချီတဲ့လက်လုံတဲ့ဘောလုံးကန်နေခြေထောက်နဲ့ကန်နေအဲ့ဒါအထူးသဖြင့်ဖြစ်တဲ့အချင်းရကအဲ့ဒါအဋ္ဌပညာခေါ်တယ်။အဋ္ဌစာယခေါ်တယ်။အဋ္ဌနမိတ်ရဲ့အရေးခေါ်တယ်။အဲ့ဒါနမိတ်အဲ့ဒါအာယုံခေါ်တယ်အဲ့ဒီနမိတ်ကြောင့်ဒီကံนี่ဖြစ်လို့ရှိရင်တခါလေကံငါနမိတ်မော်အဲ့နမိတ်အခုကနမိတ်အခုကနနမိတ်ရှောင်မဒီကံนี่ကြောင့်မှနမိတ်ရှောင်ရင်တော့မရတော့ဘူးဟိုညာကနဲ့သွားပြီကံကလည်းနဲ့သွားပြီကြောတော့မှငါးခုပဲစောနိုင်တော့တယ်ခုနှစ်ခုမစောနိုင်တော့ဘူးစိတ်တွေနှုတ်တတ္တိတွေညံ့ကုန်အဲဒီကံนี่ကြတော့အဲဇောတော့ငါးချက်ပဲစောတော့တယ်အဲကြောင့်အခုကနေကလူမရှိဘူးယောက်ျားမင်းမှမရှိဘူးလူမှာမျက်စိရှိလားမရှိပါဘူးဆိုတာတကယ်လို့သေချာမှမသေချာပြန်လူပဲရရင်ရောဟောလူပဲရရင်အဲ့ဒီနန္ဒပုတ္တိအာကာရဆိုတဲ့ဆာယာရဲ့အရေးအာယုံရဲ့အရေးခေါ်တယ်အရေးနမိတ်အဲပညာနမိတ်ပညာအဋ္ဌပညာရဲ့နမိတ်တွေအဋ္ဌဆာယာခေါ်တယ်အဲ့ဒါကိုနမိတ်ခေါ်တယ်ဆန်းချင်းပုံလေးပတ်စံရေပုံလေးစကားပြောပုံလေးအပုံလေးအဲအဲ့ဒါနန္ဒပုတ္တိအာကာရသောကြည်သံနန္ဒပုတ္တိအာကာရအထူးသူဖြစ်ပုံအချင်းရာကိုအထူးသူဖြစ်ပုံအချင်းရာကိုဥပါဒါယဆွဲ၍ဥပါဒါယဆွဲ၍အဲ့ဒါအဋ္ဌဆာယခေါ်တယ်ဒါယူပါယုံရဲ့အကြောင်းယူပါယုံကိုမသိသိလို့မသိလို့ယူပါယုံမှမသိလို့ယူပါယုံမြင်နေမြင်တယ်ဆိုတာယူပါယုံမှသိအောင်လုပ်ရတာအာယူပါယုံမှအဲ့လိုသိနေရမှာမြတ်စွာဘုရားဆိုသိနေတာပဲယူပါယုံမှသိနေတာတတ္တယုံမှလည်းသိနေတာခန္ဓာယုံမှလည်းသိနေတာဖျားရမ်းတာဆိုရင်ဓာတ္တအာရမဏဓာတုအာရမဏဓာတ်အာယုံဆိုလို့ရှိရင်အဲဓာတ္တစာအဲ့ဒီအဋ္ဌစာအရေးတောင်မရောက်တော့ဘူးဟာ။အော်အရေးဆိုတာကဒီပထဝီတေဇောကလာတဲ့တေဇောရဲ့အရေးတွေပဲမိတွေပါလေမိတွေပါတွေကလည်းလင်းနေတာပဲအဲ့လိုရောက်မှအဲ့လိုရောက်မှလည်းအိမ်လေးကောင်းတယ်ဟိုးလှုပ်ဒီလှုပ်မလှုပ်ဘူးကောင်းနေပါလေခြေလေးရှိတာမဟုတ်ဘူးလှုပ်တာကိုသိမှအာဓမ္မဝါရော့ကိုသိတယ်လှုပ်တာတော့မြတ်တောင်ခတ်တာတော့အဆုံးလှုပ်တာအလှုပ်တာဝါရော့ပဲဝါရော့ကိုမီးမှမဟာပုဂ္ဂိုလ်မီးမှဥပါဒါယုတ်ဖြစ်တယ်အခုချောင်းဆိုတဲ့အတန်လေးပါတွေကဥပါဒါယုတ်တယ်တကယ်လူမဟုတ်ဘူးလူတွေမဟုတ်ဦးအဆုံးနဲ့ငါစက်ထားတယ်ကြားကြလာပါလူတွေလို့ကမယူမဲ့စိတ်ထဲမထားမှလူတွေမဟုတ်ဦးအဆုံးစောစမ်းလူတွေမဟုတ်ဦးအဆုံးလမ်းဘေးပြစ်ထားကောက်မသွားလမ်းဘေးပြစ်ထားကောက်မသွားခွေကားချီလေဤခွေကားချီလေဘယ်မှာမာနာကြည့်နိုင်တော့မလို့တခါလဲတခါလဲပြုတ်စင်ဆိုရယ်မာနာလဲဒရောမာနာဘိသမယာနဲ့အဲ့ဒီမာနာမရှိလို့ရှိရင်အဲ့အနိမိတ်တင်းစားဘာဝေးဟိလားအရေးနမိတ်မရှိအောင်ပွားရတယ်ညီတို့ညာရှိမှအရေးနမိတ်ပွားတတ်တယ်ဒါအဋ္ဌစာယနာနာပုတ္တိအာကာရအဋ္ဌစာယသောသံအဋ္ဌစာယနာနာပုတ္တိအာကာရနာနာပုတ္တိအာကာရအဲအဋ္ဌစာယအဋ္ဌစာယအဋ္ဌပညာရဲ့အရေးအဋ္ဌပညာရဲ့အရေးငာနာနာပုတ္တိအာကာရနာနာပုတ္တိအာကာရအထူးသူဖြစ်ပုံချင်းရာအထူးသူဖြစ်ပုံချင်းရာအဲအဲ့ဒါဆွဲပြီးမှတခါတည်းသဝိကဟံကိုရှိသည့်အဖြစ်ကိုယူ၍ဒီကိုကြီးရှိတဲ့အဖြစ်ကိုလည်းမယူပါဘူးဒီကိုကြီးရှိတဲ့အဖြစ်ကိုရှိယူရင်လူဖြစ်သွားပြီးတော့အရက်ရှိတယ်တိုးတယ်ပုတယ်နဲ့ကနှိုင်းရှင်တာတွေဖြစ်သွားတယ်တဲ့ကဒုံးတွေစဒုံးတွေကဒုံးတွေစဒုံးတွေကလည်းအဲနာနာပုတ္တိအာကာရလည်းပါတယ်နာနာပုတ္တိအာကာရကိုဘယ်တော့မှမလွတ်နဲ့နာနာပုတ္တိအာကာရလေးခါရလွတ်ပြီးတော့နဲ့တမာတိလုတ်ပြန်ရဲ့နောက်လဲအဲနာနာပုတ္တိအာကာရတွေပေါ်ပေါ်လာတာပဲ
နာနာပုတိအာကာရဆိုအထူးထူးဖြစ်ပုံချင်းရတယ်ဓမ္မချက်တာတွေဘာတွေအကုန်ဒါတွေလူမဟုတ်ဘူးစိတ်စားရုပ်တယ်အဲ့လိုဒီမှာအထစ်စာယနာနာပုတိအာကာရသောသံနာနာပုတိအာကာရအထစ်စာယအထစ်စာယအဲ့ဒီအထအရဲ့အထပညာရဲ့အရေးတဲ့အဲ့ဒီအထပညာကဝိဇ္ဇာမာနတအထတာအဲ့ဒါဝိဇ္ဇာမာနထင်ရှားရှိတယ်အဲ့ဒီအရေးအရေးကမဟာဘုရားနေတော့မဟာဘုရားရဲ့အရေးရှိတော့တာပေါ့အခုကမေးလျင်တာတေဇောရဲ့အရေးကတေဇောအရေးပြီးတော့မှဒီကိုကြီးရတော့မှအရေးတက်ပင်မှနေကြီးထွက်တော့အရေးထင်တယ်လို့အဲ့လိုရိတ်ထင်တယ်အရေး၃ပါးရှိကံအရေးတို့ဘာလို့ပေါ့အဲ့ဒါကအ내အရေးခေါ်တယ်အနာနာပုတိအကားတာအဲ့လိုလုပ်ပြီးထွက်တဲ့ဝင်လေရှုအဲ့ဒီအဝါအထေစာယာဆိုတဲ့အထပညာရဲ့နမိတ်တွေမထင်မှအဲ့ဒါမြန်လားအလင်းအရောင်ထင်တာတော့မှဝိပဿနာနဲ့ကြတော့ဒါအနိစ္စဒုက္ခလုတ်ပြရတယ်အလင်းအရောင်နဲ့ထင်တာတော့မှဒီမှာဝိပဿနာရဲ့ညံ့ညူးချောင်းဆိုတာဖြစ်ပြီးအနိစ္စတွေထင်မှအနိမိတ်တာမှဝိပဿနာမှန်သွားတယ်အလင်းအရောင်ထင်တာတော့မှဥပကိလေသာဖြစ်လေတာဒီယောက်ျားတွေမိန်းမတွေအာယုနဲ့ထင်ဘယ်ဥပကိလေသာမဖြစ်ပါနဲ့ဆိုလို့ရကိုမရဒါကြောင့်အထစ်စာရသိရမယ်နာနာပုတ္တိအာကာရသိရမယ်ဟောဘယ်လိုဘယ်လိုပဲဟိုခန္ဓာပါဏိလုတ်လုတ်ဒါအထူးသောဖြစ်တော့အထူးသောဖြစ်ခြင်းရဲ့အချင်းရာဆိုလိုက်စမ်းအထူးသောဖြစ်ခြင်းရာအဲ့ဒါကလွယ်အဲ့ဒါဘုရုကြောင့်ဖြစ်တော့ဆိုအဲ့ဒါစိတ်ကံစိတ်ဥဒုအာရကြောင့်ဖြစ်တာတဲ့အဲဒါကတကယ်လည်းဟိုကဟန်လေးပန်လေးလို့ရင်တကယ်လုတ်တယ်လို့မှတ်တာမဟုတ်ဘူးဒါအဲကြည်တယ်လို့ရှိရင်ပွဲကြည်တယ်လို့ရှိရင်ဘာဝနာတဲ့အဲဒါလို့မကြည်တယ်လို့ရှိရင်တခါတည်းယာကလေးဖြစ်သွားတယ်လူတယောက်တည်းကအများကြီးယာကဖြစ်တာတို့ကြောင့်သူ့မောင်းဘာလဲနာနာကပြီးတော့ခံရတယ်အဲလိုဟာမျိုးအကြီးဓာတ်တွေပါလေဘုရားဂရုစိုက်ဘဇတိတဏ္ဍာလေးအဲ့ဒါနာနာပုတ္တိအကာရာလည်းပါတယ်အဲ့ဒီအထူးသောအချင်းအရာကိုဥပါဒါယဆွဲ၍အဲ့ဒီဟာကအဲ့ဒီအချင်းအရာကိုဆွဲ၍သဝိခံကိုကြီးရှိသည်ကိုကိုကြီးလည်းမရှိဘူးနှခမ်းကြီးလည်းမရှိဘူးနှကောင်းမေးလည်းမရှိဘူးပါးမျက်စိလည်းမရှိဘူးမဲအကိုကြီးဖြစ်ခေါင်းရောမရှိဘူးအဲကိုကြီးရှိတယ်ဟူ၍ယူ၍တဲ့ကိုရှိတယ်လို့ယူတာကဘယ်သူဆုံးဆိုတာပညာမဟုတ်ဘူးစိတ်စိတ်ကယူတာဝိညာဉ်ဝိညာဉ်မြင်ခေါ်တယ်ကိုကြီးရှိတော့ယာကကြီးလည်းရှိတော့တာပေါ့ကိုကြီးမရှိရင်ယာကကြီးကမရှိဘူးအဲ့တော့သဝိကံကိုကြီးရှိသည်ကိုခေတ္တဝါယူရဲတဲ့အဲ့တော့စိတ်ကကြံတယ်အဲစိတ်ကသိတယ်ဝိညာဉ်ခေါ်တယ်အဲစိတ်မြင်တဲ့ဝိညာဉ်မြင်အဲ့ဒီဝိညာဉ်ဉာဏ်နဲ့နေမဲ့ဆိုရင်ခဏလေးကိလေသာกินတာပေါ့ပဲကြာကြာပဲกินနိုင်မလို့တစ်ခါလေဥပဒနာနည်းနည်းအဝါကောင်းလုံးမယ်ကိလေသာกินနောက်တစ်ခါကျပြန်ပေါ်တာပဲဘာဘူးလို့တော့ဆိုတော့သမထဖြစ်သွားတော့ပြန်ပေါ်လာတာပေါ့အဲ့လိုဟာမျိုးအဲ့လိုပထူရဲ့ဓာတ်ဘောတွေကိုမြင်မှပထူဓာတ်ရောက်သွားမှပကုတ္တတိမင်းကြီးကတစ်ခါလေအနာခံရောက်သွားတယ်ဘုရားရှိသေးတယ်အဲ့ဆာယအရေးလှုပ်တယ်ဆိုတာကပထူရဲ့သဘောလင်းလာကတေသောရဲ့သဘောအာသဘောတူလင်းလဲဆိုတာကလည်းရှေ့နောက်မြင်လားမိလေးတွေနီးရဲ့နေရှေ့နောက်ဖြစ်တာကိုအာပုတ္တိအာကာရခေါ်တယ်ကံနာနာမိကအမြဲတမ်းလင်းနေတယ်ဟုတ်အဲ့ရှေ့လင်းလဲဆိုတာရှေ့နောက်ခေါ်တယ်အဲ့နာနာပုတ္တိအာကာရမြတ်တောင်ခတ္တကလည်းရှေ့ခပ်ပြီးနောက်ခတ္တပဲအဲ့အဲ့ဒါနာနာပုတ္တိအာကာရပဲအဲ့ဒါကလေးကယူမတော့မလို့ရင်အနိစ္စဒုက္ခမထင်မင်းနဲ့လူသေးကြီးရှောက်ရောက်ထင်နေတယ်အဲ့ဒါမျက်စိကအနိစ္စဒုက္ခထင်မှအနိမိတ်တာဘာဝနာဝါပြီးတော့မာနကိုပယ်နိုင်တယ်တဲ့ပထဝီလေးတေသောတွေရောက်သွားတော့လူတွေကမဟုတ်ဘူးအဲ့ဒါဒိဋ္ဌိကပယ်လိုက်တာ
ဝင်တဲ့ဒိဋ္ဌိကိုမရှိတော့ဘူးပထွေတွေရောက်လို့ရှိရင်ခေါင်းတွေခြေတွေလက်တွေနှာခေါင်းတွေမဲတွေရောက်ရင်တော့အဲလူတွေဖြစ်ပြီးဒိဋ္ဌိတွေရောက်ကုန်ပြီဒိဋ္ဌိမရောက်ဘူးရောက်တယ်အဲ့ဒီဟာနဲ့ပဲသိသားရပယ်တယ်ပယ်တယ်ဆိုတော့ဘယ်လိုဟာမသိဘဲနဲ့ပယ်နေလို့ဖြစ်လာမှာမဟုတ်နှာခေါင်းတွေရောဒိဋ္ဌိဒိဋ္ဌိဖြစ်ခြင်းအကြောင်းမျက်စိတွေနှာခေါင်းတွေခေါင်းတွေလူတွေကိုယ်တွေကိုယ်ဒီတဝိကံကိုကြီးရှိဒီကိုဂေတွာယူ၍ကိုကြီးကိုရှိတယ်လို့ကိုမယူမအဲ့ဒါမှအာနိမိတ်တဘာဝနာဖြစ်သွားတယ်တလုံးနဲ့တလုံးနဲ့ပဲတရားရရင်တလုံးနဲ့ပဲကိုကြီးရှိတယ်လို့ကိုမယူနဲ့ဒီကိုကြီးမဟုတ်ဘူးစိတ်ကြီးရရှိနောလာကအိတ်နေတော့ပြောနေတော့ကိုကြီးရှိသေးလားအဲ့လိုပဲအဲ့လိုနောနေတော့လည်းကိုကြီးရှိတယ်လို့အဲ့လိုကိုမယူမသူမကိုကြီးရှိတယ်ဆိုရင်ငါပေါ့ငါကိုကြီးရှိတယ်ဆိုသူကိုကြီးရှိတာပေါ့တခါရဲ့ຢာကတန့်ဖြစ်တာပေါ့ဒါကြောင့်ကိုကြီးရှိတယ်လို့ကိုမယူမအဲနည်းနည်းလေးသွားပြီးထွက်လေဝင်လေးလုံနေလို့ရှာရင်ထွက်လေဝင်လေးလုံတော့မယ်ဖြစ်ကိုကြီးကမရှိမှာပေါ့နောက်တခါကိုကြီးရှိပြန်ကိုကြီးရှိပြန်တော့ຢာကကြီးကဖြစ်ပြန်ရောဒါကြောင့်ကိုကြီးရှိတယ်ဟူ၍မယူမပြီးတော့ကအထပညာရဲ့အရေးနှမိတ်ကိုလည်းမယူမပြီးတော့နာနာပုတ္တိအာကာရကိုလည်းမယူမအဲ့ဒါမှတခါလဲဘလူမရှိတယ်တဲ့လူမရှိမှဒိဋ္ဌိမရှိတယ်အတ္တစာယအတ္တစာယသောသံအတ္တစာယအထပညာရဲ့အရေးနှမိတ်အထပညာရဲ့အရေးနှမိတ်နာနာပုတ္တိအာကာရနာနာပုတ္တိအာကာရအထူးထူးဖြစ်ပုံအချင်းရာအထူးထူးဖြစ်ပုံအချင်းရာတဝိကဟာတဝိကဟာအဲကိုကြီးရှိသည်ဟူ၍မယူလားကိုကြီးရှိသည်ဟူ၍မယူလားအဲအနာဝိကဟာပေါ့အနာဝိကကိုကြီးမရှိရဘူးအခုစကားပြောတဲ့ဟာကပုရိသဆိုပြီးတလုံးချင်းတလုံးချင်းဆက်သွားတဲ့ခါကျကိုကြီးရှိတယ်လို့ထင်ရတယ်စင်းစင်းကိုကြီးမရှိဘူးဟောနိဗ္ဗာန်မရောက်ဘူးရောက်တယ်ကလည်းကိုကြီးမရှိဘူးလို့ဆိုရင်ရောက်ကွာကိုကြီးရှိတယ်ဆိုတော့အာမရောက်သေးဘူးသူຢာကကဖြစ်အောင်မှာပဲအဲလိုကြီးဆက်ရတယ်အဲကိုကြီးရှိတယ်ဆိုရင်သူကြီးလည်းရှိလာတာပေါ့အဲဟိုကဘာလို့လာတော့ဟိုမှာကြီးတန်းအာဆန်ဝဲလို့လေအဲ့ဒီတဝိကကအရေးကြီးပြန်တယ်ကိုကြီးရှိသည်ဟူ၍ဂက်တွာယူပရိကပိတောကျမ်းလာတယ်တဲ့ဟာကိုကြီးရှိတယ်ဟူ၍ကိုကြီးရှိတယ်ဟူ၍ယူပြီးတော့ကျမ်းလာတယ်အဲ့ဒါစိတ်ဖြစ်သွားတာစိတ်ဖြစ်တာပဲကိုကြီးမရှိဘူးလို့ဆိုတော့ကဘုရုကြံမတုံးပထွေမှာတေသောမှာကိုကြီးရှိတယ်လားမရှိပါဘူးဗျာကိုကြီးမရှိဘဲနဲ့ဘယ်လိုကြံမတုံးအဲ့ဒီစိတ်ကမငြင်းချမ်းဘူးလားငြင်းချမ်းပါဘူးတခါလေးကိုပထမဆုံးဖြစ်သွားတယ်တော့မလို့ရှင်တော့တော့မလို့ရှင်ကိုကြီးလာရှိနေဟမ်ညာကအခုလေးတွေဖရရှိတရားရှိတော့ကိုကြီးကဟောနေတော့ပထူတွေတော့ရောက်ပြီးကိုကြီးမရှိဘူးဟာအိကျလမ်းကြောင်းရောက်ကိုကြီးကရှိသွားတယ်အဲကိုကြီးမရှိဘူးလို့တခါလေးယူထားလိုက်ရင်တခါလေးကိုဟန်သွားတယ်တာဝိကကိုကြီးရှိသည်ဟူ၍ပရိကပိတောကြံစားအတ္တိဖြစ်စိတ်တမယောစိတ်တနေမိတော့တဲ့စိတ်ကဖန်ဆင်းလိုက်တာတခါလေຢာကကြီးဖြစ်သွားတယ်အဲ့လိုအရင်အမြစ်လိုက်မှအရင်အမြစ်ကိုတူးပြလိုက်တဲ့ခါကျဒီຢာကကရှိသေးလားရှိပါဘူးအဲ့လိုအရင်အမြစ်တူးရတယ်ကိုကြီးရှိသည်ဖြစ်ပဲကြံတယ်ကိုကြီးရှိသည်ဟူပြီးယူပြီးတော့ကြံတယ်သာသမီလေးတွေဘာလေးတွေကိုကြီးမရှိဘူးလားရှိပါဘူးကိုကြီးရှိတော့သာသမီအကြံနေမဖြစ်ဘူးလားအဲအဲ့ဒါစိတ်တမယောစိတ်တပရိကံနေမိတော့စိတ်ကဖန်ဆင်းလိုက်တယ်တဲ့အဲအဲ့ဒါလေဒီဆရာတော်ကြီးရဲ့ပရမတ္ထဒီပနိတိကအဟောမျိုးအဲလိုမှတ်တာအဲလိုပါဒီခါလေးပထမဆုံးဖြစ်သွားတယ်အဲ့ဒီတိအောင်ရောက်ဖို့လိုတဲ့တရားဟောတွေပါတယ်လေဒါမှမူလအခြေရင်းမြစ်ကမှဟန်သွားတယ်ကို
ကိုကြီးရှိတယ်လို့ကိုမယူအောင်ကဲခုပြိတ္တကြီးမယူဘူးလားယူသလားပြောစမ်းမယူလိုက်လို့ရှိသေးချမ်းနဲ့ယူသေးတယ်ဆိုရင်မဟန်ဘူးကိုကြီးကကဲမြေကြီးလက်ရောက်တော့ရှိသေးလားရှိပါဘူးအဲ့နေတော့ငောရှိသေးလားရှိပါဘူးတက်ပြန်ဟာတွေးနေတော့ရှိသေးလားရှိပါဘူးအဲစားလိုက်ပါလေရေးလိုက်အဲ့တော့ကိုကြီးကလည်းအများကြီးရှိတာမဟုတ်ဒါပေမဲ့ရှိတယ်လို့ကိုမထင်ဘူးလားအဲ့ဒါတတ္တရဒိဋ္ဌိတွေဒီခါလေးဖြစ်ပေါ်လာကိုကြီးမရှိမှမျက်တောင်ခတ်တာလဲဝါရောပဲလက်လှုပ်တာလဲဝါရောလှုပ်သမ ्या ဟာဝါရောပါလှုပ်သမ ्या ဟာဝါရောပါငြိမ်တာလဲဝါရောပဲငြိမ်တာလဲဝါရောငြိမ်တာတောင့်နေတာတောင့်တင်းဝါရောခေါ်တယ်ငြိမ်တာပါတော့တောင့်တင်းဝါရောလက်စကြီးဤဇန်ကြီးတဲ့ပြစ်လိုက်တာထောင်းဆိုတောင့်မသွားဘူးလားအဲဒုံမြန်ကြီးလာတဲ့ဆိုတောင့်မလာဘူးလားအဲတောင့်တာဝါရောပဲအဲဝါရောဘုရားကြီးကိုတခါလေဒုံမြန်နဲ့ပြီးတော့ဘုရားကကြောက်ဦးမလားမကြောက်ဘူးအဲအဲ့လိုဝါရောလမသိကဓာတ်ပေါက်သွားတာကိုမဟုတ်ဘူးလားနင်းတို့ဒုံကြီးနဲ့လာတော့မကြောက်ဘူးလားဟုတ်ပါဘူးအဲဝါရောနဲ့လာတယ်လို့ဆိုကြောက်သေးလားကြောက်ပါဘူးအဲအဲ့လိုသဝိခံကိုကြီးရှိသည်ဟူ၍ကိုကြီးရှိသည်ဟူ၍ခဲတွာယူ၍ခဲတွာယူ၍ပရိကံတေကပိတောတေကပိတောကျန်စအတိဖြစ်ဝေကျန်စအတိဖြစ်ဤအစိတ်တမယောစိတ်တမယောစိတ်ဖြင့်ပြီးသောစိတ်တနေမီတောစိတ်တနေမီတောစိတ်ဖြင့်ဖြန့်စင်အပ်သောစိတ်ဖြင့်ဖြန့်စင်အပ်သောအဲ့ဒီစိတ်ကိုတခါတည်းကိုတခါတည်းဖရာကြီးလို့လည်းဒါအမျိုးမျိုးဖြန့်စင်တယ်ဆိုပြီးတော့စိတ်ကဖြန့်စင်လာဒါစိတ်ကဖြန့်စင်တယ်လို့လည်းဆိုတယ်အဲ့ဒါကြောင့်တခါတည်းဟိုကိုရင်ကလေးကမ္မထမ်းကတခါတည်းအဲ့ဒီလမ်းကောင်းလမ်းကောင်းငါးပေါက်ကိုပိတ်ဖို့ဖို့ကြီးဝင်သွားတဲ့ဆိုရင်စက်အပေါက်ငါးပေါက်ကိုပိတ်အဲ့ဒီဝင်တဲ့မနှောပေါက်ကတကောက်တက်ကရှာဖွေတူးဆိုရင်အဲ့ဒီစိတ်ကိုမိရောမိတော့ခုနကတော့ပြောတယ်ကဲနာနာပုတိအာကာရတွေရောစိတ်ကဖြစ်တာဘာကဖြစ်တာတော့စိတ်ကဖြစ်တာသဘွေကိုကြီးရောဘယ်ကဖြစ်တာတော့စိတ်ကကိုကြီးရှိတယ်ဆိုတာဘယ်သူကဖြစ်တာတော့စိတ်ကဖြစ်ပါဘူး။ကိုကြီးမရှိဘူးဆိုတာစိတ်ကဖြစ်လေလားဖြစ်တော့ပါဘူး။အဲ့ဒါအနတ္တပဲ။ကိုကအနတ္တတခါတည်းနှိပ်ပါမရောက်ဘူးလား။ဟုတ်ပါဘူး။အဲအဲ့လိုအကျဉ်းလင်းညာတွေကအဲ့လိုကိုကောင်းမှနောက်မှကောင်းလို့မရဘူး။ပြိလိတာမဖြစ်အောင်မဖြစ်ခင်ဒါမရောက်ွားတယ်ကိုကြီးရှိတယ်လို့ယူလို့ရှိရင်အတ္တဖြစ်တာပေါ့ကိုကြီးရှိသည်ဟူ၍ကြံစအာဒီဖြစ်ွယ်စောစမ်းကိုကြီးရှိသည်ဟူ၍ကြံစအာဒီဖြစ်ွယ်ကိုကြီးရှိနေရင်အတ္တရှိတာပေါ့ကိုကြီးရှိရင်ဘာရှိတော့ဘာရှိတယ်ကဲလှုပ်တဲ့ဝါရောဗဇက်ကလေးလှုပ်တာအတ္တရှိလေလားရှိတယ်ပူတဲ့ဟာလေးအတ္တရှိသလားရှိတယ်ကဲမာတဲ့သဘောလေးကိုအတ္တရှိသလားရှိတယ်အဲ့ဒီတဲကိုရောက်ွားအနတ္တရောက်ွားဒီခါလေးပြုတ်ရှင်းသွားတာပဲတယ်လို့တယ်လို့ညာကညာကကိုကြီးမရှိခုတရားနာတာလေကိုကြီးရှိသလားရှိပါဘူးကဲမအေးမွေးတုံးကအစာလေးဟာကိုကြီးရှိသလားရှိပါဘူးဒါမလို့ကိုကြီးတော့ပါတယ်အရင်နှမိတ်ဟုတ်ကလားအာကိုကြီးမရှိဘူးအဲ့ဒါမူလပြန်လဲခေါ်တယ်အဝါပြုလို့ရှိရင်ဘုရားတို့အားလို့တကောပြိုင်နေဟာဒီပါတယ်ကအဲ့ဒါမူလပြန်လဲဆိုတာအဲ့လိုဟာမျိုးခေါ်တယ်အဲ့ကြောင့်ပထွေတေသောရောက်သွားပြီတဲ့ပထွေတေသောရောက်သွားတဲ့ခါကျပထွေတေသောကမြဲသေးလားမြဲပါဘူးအဲ့ဒါအနိမိတ်တခေါ်တယ်အနိမိတ်တင်းစပါဝေးပထွေတေသောမမြဲဘူးဆိုတော့မြဲတာကြီးကဘာကြီးတုံးပထွေတေသောမရှိဘူးဟုတ်ကလားသဝိကမရှိဘူးဟုတ်ကလားပထွေတေသောတွေပါတယ်ဝါရောတွေကဒီကလှုပ်ရှားပြီးကိုတွေကိုတေသောကပူနှဲ့ပြီးတော့ပထွေဓာတ်ကျဲကိုခါတဲ့အာဘောနဲ့ဖြန်းနေတယ်ရေနဲ့ဆွဲလိုက်တယ်တခါလေအသားတွေအယိုးတွေအလုံးကြီးဖြစ်မသွားဘူးလားဖြစ်သွားပါဘူးအဲအဲ့ဒါလေဘယ်သူကဖြစ်တဲ့အလုံးလုံးပထွေတေသောကဖြစ်တဲ့ကိုကြီးဘာကဖြစ်တဲ့အလုံးကြီးလုံးအဲပထွေတေသောကြီးကဖြစ်တဲ့အလုံးအဲ့ဒီပထွေတေသောတွေကဘယ်သူကဖန်ဆင်းလိုက်တာဆိုစိတ်ကအဲ့လိုလုပ်လိုက်စိတ်ကအရင်ရှိတော့အဲကံတွေရောဥဒုတွေရောအဟာရတွေရောလုပ်လိုက်တော့အဲ့ဒီကိုကြီးဖြစ်လာတယ်တဲ့အဲ့ဒီကိုကြီးဖြစ်လာတယ်အဲ့ဒီကိုကြီးဖြစ်တယ်လို့မယူမသဝိကဟောသဝိကဟောကိုကြီးရှိသည်ဟူ၍ကိုကြီးရှိသည်ဟူ၍ပရိကပိတောပရိကပိတောယံစအတောယံစအတော
စိတ်တမရောစိတ်ဖြင့်ပြီးတော့စိတ်တမရောစိတ်ဖြင့်ပြီးတော့အဲ့ဒီစိတ်မဖြစ်ဘူးတဲ့ဟုတ်ကဲ့လားအဲ့ဒါမနတာစီပတန်နေနဗဒုတ်ထေနဘာတတိဝါကရောတိဝါဒရောနံဒုက္ခမနွေတိဆိုရဲအဲ့ဒီဟာတွေပါတယ်ခါတယ်ပတန်နာတော့ဗဒုတ်ထာတော့ဒါမနောနဲ့ဖြစ်တာမဟုတ်ဘူးလားမနောဘာဘူးလို့ဖြစ်တော့ဆိုတော့ကိုကြီးရှိတဲ့ဟူ၍ယူ၍မရှိတဲ့ဟူ၍ယူ၍တော့အဲ့ဒီကိုကြီးရှိတဲ့ယူမှမနောကကြံစားတတ်တယ်အဲအဲ့လိုမှတ်ထားကိုကြီးမရှိဘူးလို့ဆိုရင်မနောကကြံစားတတ်သေးလားမကြံစားတတ်ပါဘူးသကိုကြီးရောမရှိဘူးသမီးကိုကြီးရောမရှိဘူးအဝါဝဝတ္ထုဝတ္ထု340 30ကလည်းထုတ်ထားတယ်လို့အထုတ်ကြီးလို့မရှိဘူးအထုတ်ကြီးကလည်းအတဝိကပဲနဂကြီးရောအတဝိကလက်ကောက်ကြီးရောမော်တော်ကားကြီးရောအဲကိုကြီးရှိတယ်ခုရေးယူတာအဲ့ဒါလေးယူရအဲ့ဒီယူတဲ့စိတ်ကဘယ်မှလွတ်မလို့အမေရှိသေးတယ်ဆိုတော့တာဝိကပဲအဲ့ဒါကိုကြီးရှိသည်ခုရေးကိုကြီးရှိသည်ခုရေးယူရကျန်စားတော့အာစိတ်တမရောစိတ်ဖြင့်ပြီးတော့စိတ်ဖြင့်ပြီးတော့စိတ်တနေမီတော့စိတ်ဖြင့်ဖန်ဆက်တော့စိတ်ဖြင့်ဖန်ဆက်တော့တတ္တပုဂ္ဂလတိကောပုဂ္ဂိုလ်တ ত্ত্ব ဟူသောပုဂ္ဂိုလ်တ ত্ত্ব ဟူသည်အဲပရိကပ္ပတိတ်တိစိတ်ကြံခြင်းဖြင့်ပြီး၏အဲစိတ်ရဲ့အကြံပဲစိတ်ကြံပုဂ္ဂိုလ်တ ত্ত্ব ဆိုတာအဲ့ဒီအထေသာယာကိုစိတ်ကကြံလိုက်တာအဲစိတ်မရှိလို့ရှိရင်ဒါကြောင့်လူမရှိသောစိတ်ဆိုလိုက်စမ်းလူမရှိသောစိတ်ဆိုတာအဲ့ဒီကိုကြီးမရှိတဲ့စိတ်ကခေါ်တယ်အဲ့လိုညာကောင်းတော့ကဲတဏှာဖြစ်ပါအောင်ဆိုလို့ဖြစ်ပါအောင်မလားဖြစ်ပါပါဘုရားအဲယူခြင်းယူခြင်းတဲ့စိတ်ကိုရှိသေးလားရှိပါဘူးကိုကြီးလားမရှိတဲ့သူ့ကိုကြီးကိုကိုကြီးယောက်ျားကိုကြီးမိမကိုကြီးအဲ့ဒါကစိတ်အကြံဖြစ်တယ်တဲ့ဒါကြောင့်စိတ်အကြံကိုတည်သောသူတော်ကောင်းသူများလုံးများဖြစ်ကြသည်တည်းသာသာ